အားလုံးမင်္ဂလာပါဒီနေ့ကျွန်တော်တို့ဒီမှာကျွန်တော်ရဲ့ဧည့်သည်နဲ့အတူရှိပါတယ်ညီပေါ်နိုင်ငံနဲ့လမ်းလျှောက်လာတဲ့ကိုကြီးတယောက်ရှိရနော်ရပါလားညီပေါ်နိုင်ငံနဲ့ထိုင်းနိုင်ငံကိုလမ်းလျှောက်လာတဲ့ဒီတယောက်ရှိတယ်သူ့ကိုကျွန်တော်ကဘင်းစားဖို့ဖိတ်ခေါ်ထားတာပေါ့နော်ဒီနေရာမှာကျွန်တော်တွေ့ဆုံကြတာဖြစ်ပါတယ်သူကညီပေါ်နိုင်ငံနဲ့ခြေကျင်လာတဲ့သူဖြစ်ပါတယ်နေရာနဲ့ရပ်ပေါင်း280ကျပါတယ်အခုကျွန်တော်ကမြန်မာထမင်းဟင်းကိုကျွေးနေတာပေါ့နော်မြန်မာစားတော့ဒါတော့ကျွန်တော်တို့ဝတ်သားပဲဒီပေါ့နော်ဒီမှာစားနေပါတယ်ဟုတ်ကဲ့ဒီကိုကြီးကဒီဘောနိုင်ငံကဒီကိုလာလျှောက်လာတာရပ်ပေါင်း280ကြာပါတယ်ဒီဘောနိုင်ငံနဲ့အိန္ဒိယနဲ့ဟိုဘက်ကသွားတယ်ဘင်္ဂလားဒေ့ရှ်ကထိုင်းကိုဝင်လာတာဖြစ်ပါတယ်ကျွန်တော်တို့ဝက်ခါလူမျိုးပဲဖြစ်တယ်နော်ကဲအရင်စားလို့ကောင်းတယ်မြန်မာအစားတောက်ကျွေးနေပါတယ်သူအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြရအောင်နော်